Tanazia, John Lee's way. General Pachin Jare. Chanzanama, Tanazia, Kone, John Lee, Miaipan. Hema, Tanazia, Kone, Yame Tanazia, Kone, Ludia Jang, Yim Pia Biasi. Tikerenga. ตัวแน่นอนมามวยละเดดุเดียวที่เกิดนั้นส่วนใหญ่ตัวเล่ตัวนี้อิตาลีละนั่งไงเป็นพี่ในเนี่ยดุเดียวอะไรเนี่ยตัวแน่นอนมาตัวมวยละเลยสุดพี่เนี่ยตัวจีละเลยตัวนี้ตัวนี้เล่นนี่ งานนี่งานนี่ที่อาชิมบีเลยแน่นอนเลยมาเว้ยเจ้าเว้ยพี่บีว่าว่าเนี่ยผู้บริหารเนี่ยตัวเนี้ยเลยแล้วตัวเต้งานนี่พี่เลยขมาตัวเย่พูเนี่ยตัวเย่พี่ได้เว้ยมาจ้าตัวจ้าตัวเลยขมา ตู้จีนี่เด้ที่จุ่มมากะเที่ยงแล้วบีโร่ที่ตาลีเอ็ดเต็มยาเด็กกูรู้เรื่องไม่ได้บีโร่แต่มาล่าสุดบีโร่เจ้าแล้วบีโร่บอกยาไอ้เรื่องงานนี่ตาเด็กกูตัวชีบีโร่ปีละพี่เชนอ เลี้ยวบ่เปล่าเลี้ยวบีโร่ปาพี่ตัวเลยจ้ะอิตาลีอ่ะชิโร่นั่นเป็นจุดด้วยปีเดียกมาตัวนี่นี่จะแน่นอนเลยมาตัวนี่ลุงว่ามีอะไรส่วนแน่นอนเลยตัวเบี้ยวว่าเลยจ้ะตัวเย่จุ่มบ่เนาะตัวจุ่มเย่ เองยอดว่าปีเดียกมาตู้จูจุยเดียหาตู้สายอะไรเนาะเดี๋ยวไปหาตู้เย่ตู้จูมีหน้าตู้จีบีโร่เนี่ยอะไรบัวตู้ยอดว่าเลยทีหลังเนี่ยตู้ชิลก็เลยจูดว่าเราเป็นมาเลยตัวลูกเมียบ่เปล่าไอ้ลูกเนี่ยตู้ไอ้ ตู้จูนนี่เลยเอ็มมาเวทีดูพี่ๆเนี่ยตู้จีล่ะมันจะเอาตัวนี้จ้าหรอแน่นอนว่าลูตู้อินยาวเลยไอ้เชิงอ่ะดาวิอ่ะเปลี่ยนพี่เด็กเชิงหมดไอ้เชิงอ่ะยันดูเรื่อยเลยติมชิโร่ไอ้เชิงมา ไอ้นั่นว่าดูตู้ชิยาวละย้อนแต่ตาไม่พี่บอกเชื่อไปมาเลยอาจิมาชิบาเลยเป็นยังไงข้อการไอ้ลูไล่เข้าไปสุดแรกมาตุลาหน้าบ่เนาะเพราะฉะนั้นเป็นอันที่เดียวเอาลูเรื่องกงชินได้เลยเนาะฉะนั้นเราจะมาบี ทำไมมาสวยอากงชินปีนี้มีอยู่ในตัวอ่ะมีว่าเจ้าลูกมีอาวุธสุดละพี่อะไรเนี่ยเล่บีโร่อากงชินนะบ่เปล่าเนาะอาสัยลูกมีพี่มาแล้วบ่มีพี่บอกเชื่อเลยตัวมีอาโอ้ขอรู้ด่าไล่ตัวอะไรบ่เนาะเจ้าเนี่ยไอ้ลูกเนี่ยตัวนั้นเนาะยาวตัวเลย ดาวิเชื่อตัวยาวตัวอะไรกันมาดาวิกะมียอนแต่ตาไม่พี่บอกเชื่อละไม่เป็นไรเขาไปเลยสบายบาปเยอะเลยสิละมีพี่เจ้าดูดิอาบุมามีอะไรสิเดอารู้ดิปริญญาพิจารณาดิแต่ยังมุไม่เอางา
Jesus ပြုခြင်းလို့ I want to show my kindness to you Jesus ပြုခြင်းလို့မင်းငါခေါ်တာပါတဲ့နော်မင်းရဲ့အဖိုးရှောလူပြင်းပိုင်ခဲ့တဲ့များအရာအားလုံးမင်းငါပြီးတယ်တဲ့ပြီးတဲ့ခါမှာလဲငါနဲ့တူလာနေတဲ့နော်နန်းတော်ထဲမှာပဲနေငါစားတဲ့စပွဲမှာပဲမင်းငါရဲ့တာရင်တယောက်လို့စားပါဆိုပြီးတော့ဒါဝိကသူ့ဂျေဇုပြုတဲ့ခါမှာသူတကယ်ပဲနော်အာအောစွာနဲ့ပေါ့မစားအဟောင်းသားနဲ့ဒါဝိမင်းကြီးရဲ့ဂျေဇုပြုခြင်းကိုသူခံခဲ့ရသူငယ်တော့သူမွေးခဲ့တဲ့သူစော့ကစားခဲ့တဲ့နန်းတော်မှာသူပြန်ပြီးတော့နေခွင့်ရဘုရင်သားရင်တယောက်နေနဲ့သူနန်းတော်မှာနေခွင့်ရပြီးသူအဖိုးပိုင်ဆိုင်သမျှရအားလုံးနော်သူပြန်ပြီးသူရလိုက်သူသူ့ရဲ့အကြောင်းလေးကိုဖတ်တဲ့အခါမှာဒါဝိဂျေဇုပြုတဲ့အတွက်သူ့ရဲ့တက်တာကနော်တခြားစီဖြစ်သွားတယ်ပေါ့နော်စီနဲ့ရေကောင်းငင်တဲ့မြေကြီးနော်ကွာချားတယ်လို့ကွာချားသွားတယ်ဆိုတော့ကျွန်တော်တွေးရပြီးတော့လေနောက်ထပ်တယောက်အကြောင်းလေးကျွန်တော်ပြောပြခြင်းဒါတော့အမျိုးသမီးလေးတယောက်ပေါ့ဗျာဒါတော့တပားအမျိုးသမီးလေးတယောက်ဒီလိုပဲတာမန်အမျိုးသမီးလေးပေါ့နော်ကြီးလာတယ်အရွယ်ရောက်တဲ့အခါမှာအတက်တာများပို့ပြီးတော့ကောင်းစားလာများလာမလားဆိုပြီးတော့ယောက်ျားယူတယ်နော်မကြဘူးယောက်ျားဆုံးသွားနော်ဟာအဲ့မှာရန်ခံစားရတော့ပေါ့နော်ဆိုနောက်ဆုံးသူနဲ့ယောက်ခမပဲကြံတော့တော့ဗျာနော်ဖြစ်ချင်တော့ဒီနေ့ကျတော့ယောက်ခမလည်းငါလည်းသွားတော့မယ်တဲ့ငါလည်းပြန်တော့မယ်နင်တို့နင်တို့မိသားစုတွေနင်တို့ဖျားတွေရှိပြန်တော့ဆိုပြီးတော့ပြောတဲ့အခါမှာဒီမျိုးသမီးလေးကယောက်ျားမောင်လုံးဝမခွာကျွန်တော်နဲ့သိမတူဘောဗျာယောက်ျားမောင်ရမ်းချစ်တယ်ယောက်ျားမောင်ရမ်းချစ်တာအာ I will follow you ဘောနော်ပဲတော်တော်လိုက်မယ်ဗျာနော် Your God will be my God ဆိုပြီးတော့နော် तू ကမင်းမကသူယောက်မားနဲ့နော် तू လိုက်လာဒါတော့ရူတာဖြစ်ပါနော်ဆိုသူတို့ဘယ်လိမျိုးယောက်လာတဲ့ခါမှာဘယ်လိမျိုးကလူတွေကတော့ရမ်းအံ့ဩတော့ပါနော်သူတို့ကနော်မီဟိုမတွေ့ရတာ10နှစ်လောက်10နှစ်မကတော့ဘူးပေါ့နော်ဖြစ်ချင်တော့လေနော်မီယောက်ျားလည်းဆုံးသွားပြီဆိုတော့မုတ်ဆိုးမနှစ်ယောက်ပေါ့ဗျာနော်မုတ်ဆိုးမနှစ်ယောက်စားစရာလည်းမရှိအဲ့ကမှာနော်မီကသူချွေးမပေါ့သူသမီးပေါ့ဗျာနော်လူသားကိုဂျံပေးတယ်ကဲငါတို့ချိန်မှာတော့ထုံးစံတစ်ခုရှိတယ်သူများတွေဒီကောက်ရိတ်တဲ့ချိန်မှာသူတို့ကြကြံခဲ့တဲ့ဒါဂျုံစပားတွေငါတို့တွေမရှိစင်းရင်းသားတွေဖြစ်တဲ့ငါတို့တွေကောက်ခွင့်ရှိတယ်သွားဘတ်ကောက်ဆိုပြီးတော့သရောင်းစားတာတာပေါ့ဗျာနော်သူခိုင်းလိုက်တယ်ဗျာဆိုတော့လည်းရောက်ခမစကားနားထောင်နော်သူသွားတယ်လမ်းမှာသွားရင်းနဲ့မှာကောက်ရိတ်နေတဲ့သူတွေသူတွေ့တဲ့ခါမှာအဲ့ဒီလိုနောက်နေလိုက်ပြီးတော့သူကလိုက်ကောက်တော့ပေါ့နော်ဖြစ်ချင်တော့အဲ့ဒီလေပန်ရှင်ကဘောဇာပေါ့ဗျာဒါဘောဇာဒါနော်မီယောက်ျားနဲ့ဒါဆွေမျိုးမကင်းနော်ဆိုဘောဇာသူ့လူတွေကိုမေးတာပေါ့ဟာဒီမင်းကလေးကဘာလုပ်လဲအော်ရူတာပါတဲ့နော်အန်ဒီနော်မီနဲ့ပါလာတဲ့သူ့ရဲ့ချွေးမပေါ့အော်လားဒါဆိုရင်သူ့ကိုကောင်းကောင်းဆက်ဆက်နော်သ
ตมินเตเตฉะทาไปละเนาะพี่เนี่ยမျိုးသမီးတွေเนี่ยอะดูซาบลีซีเนาะตอกบลีซีตู่เบ้มาไม่ทวากายเนี่ยဆိုပြီးတော့ဘောဇာเยซูပြုတာဗောဗျာ Boaz show his kindness to Ruth ဗောเนาะဆိုတော့အဲ့ဒီเยซูပြုခြင်းอ่ะတဖြည်းဖြည်းเนี่ยเนาะကျွန်တော်တို့ဒီဇာလန်လေးသိပါတယ်နောက်ဆုံးအဲ့ဒီရူတာအကြံနေလိုက်ကောက်ရတဲ့အဲ့ဒီလေကွင်းကြီးရဲ့အရှင်မဖြစ်သွားတော့ဗျာနော်ဘောဇာရဲ့ဇနီးဖြစ်သွားတော့ဘောဇာပိုင်နေရတယ်အလုံးသူလည်းပိုင်သွားတော့ပေါ့နော်ဆိုသူဇလန်လေးရတယ်တကယ်ပဲနော်အာစီနေရေပေါ့ဗျာကောင်းကင်ရဲ့မြေကြီးပေါ့ဘာဖြစ်လို့လဲSomeone showed kindness to her. Boza ba bya. Boza ga tu o Jesus pyu de. Jesus pyu de ka ma tu atat da long ma go pyaung le twa. So la maybe Boshe atat da, Ruta ye atat da. De kae dan ga chuno ru ye atat da o tu ru wa poun saung na phit.သူတို့ရဲ့တက်တာကိုဖတ်ပြီးတော့ကျွန်တော်တို့ရဲ့တက်တာလည်းသူတို့နဲ့တိတ်မချားပါလားဆိုတော့နော်ဆိုတော့ဘုရားသခင်ကတည်စီခြင်းတဲ့အတွက်ကျမ်းစာထဲမှာမှတ်တမ်းတင်တာဖြစ်ပါခုနကနော်ဆရာပုပ်ပုလေးလည်းဖတ်သွားတယ်တိတုဘုရားသခင်ရဲ့စေတနာနဲ့မေတ္တာပေါ်ထွန်းလာတဲ့အခါမှာတဲ့ကျွန်တော်တို့ဒီကိုယ်ကျင့်ကြောင်းမှုမဖြောင့်မတ်နိုင်တော့ညာလည်းပဲเนาะသခင်ယေရှုခရစ်တော်အပြင်ဘုရားတခင်ကျွန်တော်တို့ကိုဖြောင့်မတ်စေတယ် When the kindness and love of God appeared နော်ဆိုဘုရားတခင်ရဲ့စေတနာကြောင့်မို့ကျွန်တော်တို့ဘဝလည်းเนาะစီးနေရေပါပဲသာဝရပျက်စီးခြင်းနဲ့เนาะကျွန်တော်တို့သာဝရအသက်အပြစ်သားကနေဘုရားသားသမီးတန်ရှင်းစွာနဲ့တန်ရှင်းသူမဖြောင့်မတ်စွာနဲ့ဖြောင့်မတ်သူတော့မွေစားမွေခံသားသမီးတွေကျွန်တော်တို့တွေဖြစ်ရ This is our story ဆိုအဲ့ဒါလေးကိုကျွန်တော်တို့ရှင်းကြည့်မှုရမ်းမဲရေးကြည့်ပါတယ်လို့ဖျားသခင်ယေရှုတော်သည်တင့်ကိုနောင်တလမ်းသို့သွေးဆောင်သည်ကိုမတိမမတ်ပဲကျွဲဝါချင်းကျေးဇူးပြုတော်မူခြင်းတီးခံတော်မူခြင်းစိတ်ရှည်တော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလားယောမခန်းကြီးနေ့အငယ်လေးဖြစ်ပါဒီနေရာမှာတော့ဘုရားသခင်ကျေးဇူးတော်လို့ပြောတဲ့ခါမှာ तू က grace ဆိုပြောတာမဟုတ် तू က kindness ဆိုပြောတာဘုရားသခင်ရဲ့ကျေးဇူးပြုခြင်းကိုတဲ့နော်ကျေးဇူးပြုခြင်းကြောင့်နောင်တရတယ်ဆိုတာမမေ့ပါနဲ့ကျွန်တော်တို့လည်းနော်ဘုရားသခင်ရဲ့ကျေးဇူးပြုခြင်းကြောင့်Because of his kindness, ကျွန်တော်တို့ဟာနောင်တရလာတဲ့သူတွေဖြစ်ပါတယ်နော်အဲ့ဒါကိုကျွန်တော်အမြင်သတိရဘုရားသခင်ကယေရှုပြုခြင်းတဲ့အခါမှာမလုပ်လဲဆိုတော့ကျွန်တော်တို့ကိုတဲ့နော်ကျွယ်ဝစွာယေရှုပြုတော်မူတယ် Because of his kindness, he show great grace to usBecause of his kindness, he give us grace. No? Because of his kindness, သူအားတဲ့တိခံနေတဲ့နော်ကျွန်တော်တို့ကိုပြီးရင်ကျွန်တော်တို့ပုံမှာစိတ်ရှည်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကိုစေတနာရှိလို့ဖြစ် kindness နော်ဆိုကျွန်တော်တို့ kindness ဆိုတဲ့စကားကနော် is an action word action ဘုရားသခင်ကျွန်တော်တို့ကိုစေတနာရှိတဲ့အခါမှာယေရှုပြုခြင်းတဲ့အခါမှာဒီရအလုံးကိုသူလှုပ်ဆောင်ပေးအကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ကျေးဇူးပြု၍ကျေးဇူးတော်ဤအလွန်ကျွဲဝခြင်းကိုနောင်ကပ်ကာလတို့၌ထင်ရှားစွာပြမိအကြောင်းဒီတဲ့အေဖက်ကန်ကြီးနှင့်အငယ်ခုနှစ်ဘုရားသခင်ရဲ့ kindness ကကျွန်တော်တို့ဒီဘဝအတွက်မဟုတ်နောင်ကပ်ကာလတို့၌for the coming ages ကျွန်တ
จนเราดีดีจำไม่รู้สิ่งนี้นะคำว่าจนเราคุกมีอะไรพิจารณาเสียนะพิจารณาเจสุพิจารณาเลย it's just a tip of an iceberg นะเนี่ยเรื่องสิ่งเดียวแต่ละน้องก็กาลารีมาเลยพิจารณาตัวเจสุอะเราจีมาเลยสิ่งจนเราพิจารณาYauma. We are yet to see the riches of His grace because of His kindness. We are yet to see. Miai, chenro miau me, kanzaiau me. Enali le abijimane, no. Topia di le Jesus mati do tu, sonye do, tebo si do tu a.Jesus Piramude, Tojang Tino Badi, Tanajin Se, Shiramudi Nidu, Tino Dile, Tanajin Se, Shijalo. So Piadigan, no? Do Alongo Jesus Pure Piadigan Pit? Pire Kama. Chenorule, together Pisigen. Jesus Pure, no? Please show kindness to others. Jesus Pure. Please show kindness to your wife, not to your husband. Please show kindness to your children, to your parents. That is why we are praying for you. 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 We are praying for you.มันต้นานเองตัวว่าเจสุมาพิจารณาสุเมตตาแล้วก็ว่า if you are truly filled with the Holy Spirit you will show kindness to others บาลีตัววิญญาณว่าทุกแก่ทุกพิบัติเราจะมองดีนะนี่ก็มันมาเลยอาภิจมาเลยเอเปกันยิ่งเงยตรงจะนี่ชินจินเจสุพิจินเนี่ยต้นานสมัยชินพิจารณาดีคริสต์เราจะตีนุยอภิโกลุดอมุดแก่ดูจริงจริงเปลี่ยนลุจริงชี้จ้าล่ะแต่จันทร์รู้ตีนออกมาแบบพี่พี่จันทร์รู้ไอ้ลูกไก่มาแบบพี่พี่จันทร์รู้มีตาซูมาแบบพี่พี่จันทร์รู้เล็ดด้วยแต่เสียไม่ยาพี่ป่ะจีซูพี่ป่ะมาพี่รู้เลยจันทร์รู้กูแรงอ่ะพี่อาทิตย์เนี่ยจีซูพี่จริงโอ้แข็งอ่อนตัวดูดีพี่ลูกพี่ป่ะเด้อเนาะเจ้าสิโก้พี่อาทิตย์เก่งยิ่งไปป่ะสิ